အလုတ်သမားတွေအနေနဲ့ကိုရိုနာဗိုင်းရပ်စ်ရောဂါကူးစက်မှုနဲ့ပတ်သက်ပြီးသတင်းအချက်အလက်မြန်မြန်ဆန်ဆန်ရရှိပြီးတော့စီမံဆောင်ရွက်နိုင်ဖို့အလုတ်သမားတည်တဲ့ COVID-19 Information Center ဖွင့်လှစ်မယ်လို့မြန်မာနိုင်ငံဆက်မှုလက်မှုနဲ့ဝန်ဆောင်မှုလုပ်ငန်းပေါင်းစုံအလုတ်သမားသမဂ္ဂများအဖွဲ့ချုပ် MICSရ ရဲ့အထွေထွေအတွင်းမှုချုပ်ဦးသက်နှစ်အောင်ကပြောပါတယ်ဒီစင်တာဖွင့်ရတာဟာအလုတ်သမားတွေရဲ့ရောဂါကူးစက်မှုနှုန်းကိုထိန်းချုပ်ချင်တာဖြစ်ပြီး တရင်အချက်အလက်မြန်မြန်ဆန်ဆန်သိရှိကဆောင်ရွက်ပေးစေခြင်းနဲ့အတွက်ကြောင့်လို့ဦးသက်နှစ်အောင်ကပြောပါတယ်။အဲ့ဒီအစီအစဉ်ကိုနိုဝင်ဘာ19ရက်ကကျင်းပတဲ့လုပ်ငန်းခွင်ဘေးအန္တရာယ်ကင်းရှင်းရေးနဲ့ကျန်းမာရေးဆိုင်ရာ Project Consultative Committee Meeting မှာဦးသက်နှစ်အောင်ကဆွေးနွေးတင်ပြခဲ့တာဖြစ်ပြီးတော့သက်ဆိုင်ရာညွှန်ကြားရေးမှုချုပ်တွေနဲ့ပြည်ထောင်စုဝန်ကြီးတွေဆွေးနွေးပြီးနောက်အကောင့်ထဲပေါ်မှာပါရှင်။